ကျောင်းမီသွေးစွရင်တုံးစွနေချင်းကိုရှော့ချရန်ပြီးရန်နဲ့ရုံးကန်နေရာဆက်ပြေးဆွဲတဲ့တွင်ကိုတင်ဆက်ပေးကြပါရခင်ဗျာပြီးရန်နဲ့နိုင်ငံဟာဆိုလာစွရင်မြစ်တင်ရေနဲ့ရာသီဥတုတင်တင်ရေစီမံကိန်းများလောက်ဆောင်နေပေမဲ့ညဉ့်ညက်နဲ့စွရင်အသုံးမပြုရေးမှာရုံးကန်နေရာပြီးကမ္ဘာအခြေစုံကျောင်းမီသွေးတာပဲအစီအစဉ်ကြီးတစ်ခုကကောင်းတိုင်းရှိနေစေဖြစ်ပါတယ် ပြီးခဲ့တဲ့နှစ်ကကျင်းပခဲ့တဲ့စီအိုဗီ26ရာသီဥတုဆိုင်ရာထိပ်သီးအစည်းအဝေးပွဲမှာအစိုးရကကြောင်မီသွေးစက်ရုံတည်ဆောက်မှုများကိုအဆုံးသတ်ပြီးလက်ပတ်နေပြီးသားစက်ရုံတွေကိုပါဖယ်ရှားသွားဖို့ကတိပေးခဲ့ပါတယ်။ဒါပေမဲ့နိုင်ငံအစင်မှာတော့ဗီယက်နမ်ကအဲ့ဒီလိုဆောင်ရွက်မနေဘူးလို့စွမ်းရင်သူတွေသနာနဲ့မူဝါဒတုံးသက်သူနာရီနီကအေးအေးကိုပြောကြားခဲ့ပါတယ်။2005ခုနှစ်အရောက်မှာကာဗွ
င်ဖြစ်နေကဂတိပြုချက်ကလည်းမခိုင်မမာဖြစ်လာပါတယ်ရှားတဲ့ဥဒ္ဓလှူရှားရေးကောင်းဆောင်တွေအကျဉ်းချနေတဲ့ပုံစံနဲ့ဆိုရင်နိုင်ငံကထိုးကြီးမန်းချက်တွေပြည့်မီအောင်မှာမဟုတ်ဘူးလို့ဂိုးမန်းတဘာဝပဝင်းချင်းဖောင်ဒေးရှင်းညွှန်ကြားရေးမှူးမိုက်ကယ်ဆက်တန်ကပြောပြခဲ့ပါတယ်တရုတ်နဲ့အိန္ဒိယပြီးရင် BNN ဟာကြောင်မီသွေးတာပစီမံကိန်းပိုက်လိုင်းတတိယအကြီးဆုံးတရှိရာနိုင်ငံဖြစ်ပါတယ် BNN ကိုကြောင်မီသွေးအသုံးပြုမှုမှာကင်းဝင်စေပြီးတန့်စင်ဆွမ်းအင်ရရှိရေးအတွက်ဒေါ်လာဘီလီယံချီအကူအညီပေးဖို့ယခုရတရပတ် COP 27 အစည်းအဝေးမှာ G7 နိုင်ငံများကြေညာဖွဲ့ရှိပါတယ်။ဆိုလာစွမ်းအင်မြဝေသုံးစွဲမှုက2021ခုနှစ်မှာအမြင့်ဆုံးဖြစ်လာပြီးအရင်နှစ်က200ခန်းလုံးကနေ100ခန်းလုံးအထိများလာပါတယ်။တဘာဝပဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနရဲ့ဗျူဟာအသစ်က2030မှာညဉ့်ညမ်းတန်ခွေထွက်ရှိမှုကိုမနှစ်က900ခန်းလုံးလျှော့ဖို့တတ်မှတ်ရကနေ43.5%လုံးလျှော့ချနိုင်ဖို့ရည်မှန်းထားပါတယ်။ပြဿနာတစ်ခုကတော့ထိုအတိုင်းဆောင်ရွက်ဖို့မူဝါဒအသစ်တွေမချမှတ်ရသေးတာပဲဖြစ်ပါတယ်။ရာသီဥတုပတ်ဝန်းကျင်ထိန်းသိမ်းရေးလှုပ်ရှားသူများကိုဖမ်းဆီးထားတာကလည်း BNN ရဲ့စွမ်းအင်ရည်မှန်းချက်ပုံဖော်ဖို့ပုံမခက်ခဲစေပါတယ်။အဆိုပါလှုပ်ရှားရေးခေါင်းဆောင်များဟာကြောင်မီသွေးစွန့်ရင်လျှော့ချရင်းနဲ့ပတ်သက်ပြီးအဆိုရနဲ့နီလန်ရှာသလိုပြည်သူတွေကိုလည်းထိုမှထွက်တဲ့အရာများကြောင့်ကျန်းမာရေးထိခိုက်ပုံတွေကိုအသိပေးညင်ခဲ့တာဖြစ်ပါတယ်2019ခုနှစ်တုန်းကလှုပ်ရှားသူတို့ဖြစ်တဲ့ဒန်ဒန်ဘတ်ဟာကြောင်မီသွေးကုဗမီတာတန်းနဲ့ချီပြီးပင်လယ်ထဲစွန့်ပစ်ဖို့အစိုးရကိုတိုက်တွန်းခဲ့ရာ2021ခုနှစ်စွန်လမှာဖမ်းဆီးခံခဲ့ရပြီးထောင်ဒဏ် 9 နှစ်ကြာခံခဲ့ရပါတယ်BNN အတွက်ပြောင်းလဲဖို့အချိန်သိပ်မရှိတော့သလိုတနိုင်ငံလုံးကကြောင်မီသွေးစွမ်းအင်ကိုသာမှီခိုနေရပါတယ်။ကြောင်မီသွေးစက်ရုံကိုပိတ်ပြီးဆိုလာနဲ့လေအားပေးစက်ရုံဖွင့်ဖို့ကမလွယ်ကူလှသလိုအချိန်နဲ့အရင်းအမြစ်များစွာလိုအပ်ပြီးလူတွေရဲ့သဘောထားလည်းပြောင်းလဲဖို့လိုပါသေးတယ်ခင်ဗျာ။Say that Vietnam has some really big commitment in terms of net zero, in terms of coal pledge, in terms of methane pledge.